ကျေးဇူးရှင်ဆရာသခင်အားစူပေါင်းလှူဒါန်းကြတော့အလှူရှင်များစီရင်ကိုဦးစွာဖတ်ကြားပေးပါမယ်။ကိုအောင်နိုင်ဦးမတ်စုစုဝင်းမိသားစုတို့မှအလှူတော်ငွေ ဒေါက်တာအောင်ကျော်ဝင်းဒေါ်တီရာမိသားစုတို့မှအလှူတော်ငွေ 택한 ဒေါက်တာတင်ဆွေဒေါ်ခင်အေးရီမိသားစုမှာအလှူတော်ငွေ 3000ကျပ်ဒေါက်တာအောင်စောဒေါ်တင်မီတန်းမိသားစုတို့မှာအလှူတော်ငွေ 3000ကျပ်ဒေါက်တာကြည်ကြည်စန်းဒေါက်တာကြည်ကြည်ဆွေတို့မှာလည်းအလှူတော်ငွေ 3000ကျပ်ဦးကျော်စေရဒေါ်စွေမိသားစုတို့မှာအလှူတော်ငွေ 3000ကျပ်မင်္ဂလာစေးခရိယာရောင်းဝယ်ရေးရွှေကြီးစုံဈေးတို့မှာအလှူတော်ငွေ 3000ကျပ် ဒေါက်တာထွန်းလင်းဒေါက်တာကျူကျူတို့မှအလှူတော်ငွေ 도미야티엔타고앙토마아루롱위 ကျွန်တော်ကျွန်တော်ကျမတို့ကကျမတို့ကတာယကံတာယကံဝစီကံဝစီကံနောကံတို့ဖြင့်နောကံတို့ဖြင့်ပြမမိပါကပြမမိပါကသီးခံဖွင့်လွတ်ပါယံသီးခံဖွင့်လွတ်ပါယံအကျိန်အကျိန်အကျိန်သုံးကျိန်မြောက်အောင်သုံးကျိန်မြောက်အောင်ယူသေးစွာယူသေးစွာရှစ်ခိုးတောင်းပန်အပ်ပါသည်ရှစ်ခိုးတောင်းပန်အပ်ပါသည်ဆရာသခင်ယေရှုရှင်ဆရာသခင်ယေရှုရှင်
ya sui ai ma le kona ya boe ri ri sa le kha la na tha chak khu ya ni na au ga sa chu ai wen ya a tu na tha chak ga ni da na tha set set po na so la ha le ya na le na da lu la ai ga chi လိုရင်းလိုရင်း ਨੇ ပြန်မှာတော့တကယ်ရင်းနေလာပဲစစ်လို့ရတယ်ဒီနော်ဒီကမမိတ်ဆွေပါကျွန်တော်လူပါပါလားဟာလာပြီးတော့ဒီနှုတ်နှစ်ဖက်လာလည်းကျူသားပြောကျွန်တော်လည်းစိတ်ဝင်စားလေးတွေအဲဒီနှလုံးသွင်းပါနော်အဲမှာဖက်နဲ့ပြန်အကျိုးပြုသူတို့ပြောတဲ့လေးကိုကျွန်စင်ရင်ကျွန်စင်ပြန်ပြောကျွန်ပြောတော့ပြောတတ်လာတယ်ဟုတ်ပြီ အဲ့လိုနဲ့ပါမအများကြီးနော်တရားနဲ့တရားပြောဒါပါပဲသွားတာတော့အဲ့လိုလေးတွေမြင်သွားရင်ဒါပုဂ္ဂိုလ်တ္တဝါအယူကြီးကင်းကင်သွားတာပါပထမပထမနဲ့ရောက်တော့ဝိပဿနာပါပထမကတော့အဲ့လိုတိတ်တိတ်အဲ့လိုနှလုံးသွင်းလိုက်တဲ့သူပုဂ္ဂိုလ်တ္တဝါကင်းသွားတယ်လို့မသိဘူးပုဂ္ဂိုလ်အစီဥစရာဘာဟုမသိခဲ့တာနေရောတဲ့သစ္စာကိုတိတ်သဘောမပေါက် နေရောတဲ့ဆိုတာကနောက်ကြသဘောပေါက်။အော်ဒီပုဂ္ဂိုလ်တ္တဝအယူတွေပေါ့နော်စိတ်ထဲမှာကင်းကင်တော်တာဒါနေရောတဲ့သစ္စာပါလား။အဲ့ဒီတည်းမှာပခုတ်ကူဆရာတော်ခရိုက်ပြောတဲ့တ္တဝမရှိတော့ပြီလားလူရင်းဖြစ်ပြီးတော့ဒါကြနေရောတဲ့သစ္စာကြီးဟောလိုက်တာပဲ။အဲ့ဒီတည်းမှာပိုးသဘောပေါက်။ဟုတ်လား။ဉာဏ်ကတသိမိတသိနာကြက်တယ်။ပထမတော့စိတ်ထဲမှာတရားတွေတော့နှလုံးသွင်းတယ်ဒီပုဂ္ဂိုလ်တ္တ
ကိုပေါ့နော်ဝိဇ္ဇာတွေဖုံးတယ်အဲဒုက္ခသစ္စာကိုလည်းခုမြင်နာကိုယုံနာအပခန္ဓာ၅ပါးလို့မသိဘူးလို့နန်းနိုင်လာမြင်နေကြားနေနန်းနေစားတဲ့ ठी တယ်ဆိုရယ်ဆိုတော့တဖြည်းဖြည်းသိတယ်ဆိုတော့အဲ့ဒီပုံမှာဒုက္ခသစ္စာပုံမှာလည်းအဝိဇ္ဇာဖုံးနေဖြည်းဖြည်းပွင့်ဒါအများကြီးသိမဲ့ဟာလားဒီဘက်ကလေးကံကကြည့်မြင်နာကြားတာနန်းနေစားတာဒါသမုဒိယသစ္စာကိုအဖုံးကိုဖွင့်လိုက်တာဟုတ်လားပြမရောအဲ့လိုမသိခဲ့ဘူး။ဒါဒီဖြတ်တန်းခဲ့တဲ့ကြောင့်ပါ။ဟုတ်လား။ကိုကိုယ်တိုင်ဓာရီဖြတ်တန်းခဲ့တော့ကျန်တဲ့လူတွေညှောက်ဝေးပေးတဲ့သဘောပဲ။ဒါပေမဲ့နောက်ကျတော့တင်ရင်းနဲ့ပို့ပြီးတော့နော်။ညံပို့ပွင့်လာတဲ့ဒီတင်ပေးရတဲ့အကြောင်းအကျိုးဘုဘကလည်းဥပနိဒ္ဒယနဲ့ပြန်ကျေးဇူးပြုတာပဲ။သူကဒီဘက်ကတင်မနဲ့သူ့ကိုစင်းနေတယ်။ဘုဘကလည်းပြန်ဆွေးနွေးရင်းနဲ့သူကပြန်စဉ်းစားနေတယ်။အဲ့ဒါဥပနိဒ္ဒယ။ဒါပဋ္ဌာန်းတွေရောက်ရောက်ဟုတ်လား။အဲ့တော့ပုဂ္ဂိုလ်တ attva နောက်ပိုင်းကျအဲ့လိုနေသိလာတဲ့အခါကျတော့ဟုတ်လားဒုက္ခသစ္စာဝအဝိဇ္ဇာဖုံးနေလဲပွင့်ဒီမူရိယသစ္စာဝအဝိဇ္ဇာဖုံးနေပွင့်နိရောဓသစ္စာဝအဝိဇ္ဇာဖုံးနေပွင့်နောက်ဘေကသစ္စာဝလည်းဓာမျိုးရတမသင်္ကပ္ပလို့ရေတော့သိမသိခဲ့ဆောက်ကြတယ်ရလဲအကုန်ပြင်းတယ်ငင်းလုံးတဲ့အခါကျမှဒါရီကနောက်ပိုင်းစာရီနဲ့ရေးပါနဲ့ရေးဆိုတော့အဲ့တော့သစ္စာလေးပါဘဝနေကအဝိဇ္ဇာဖုံးနေတဖုံးချင်းပွင့်ဒါရီကလည်းဆရာတော်ဖြည့်ရဲ့ကျေးဇူးရဲ့ကြီးပါခဲ့အဲ့လိုလေသစ္စာလေးပါးပေါ်မှာအဖုံးတစ်ဖုံးနေရှိရတယ်လေဒီဆရာတော်ခင်ကြီးရတယ်ဒီလေရေးတော့ကွာဒီဘက်ကနှလုံးသွင်းနေရတယ်တစ်ခါပွင့်တယ်ဩဟုတ်ပါလားတို့ဒီလိုသင်ပေးနေရကြအဝိဇ္ဇာကြီးဒါသစ္စာလေးပါးပေါ်ကအဖုံးနေလို့တစ်ဖုံးချင်းဖွင့်နေတာပါလားလို့လေဒီဘက်ကပို့ပြီးတော့တင်ကြားတဲ့ဒီစနစ်ထဲမှာပို့ကောင်းတာဟုတ်လားအဲ့တော့အားလုံးကပုဂ္ဂိုလ်တ attva ဆိုတာမရှိဓမ္မတွေအကြောင်းအကျိုးတွေပဲဖြစ်နေပါလားလို့ငင်းလာတဲ့ကြတော့ပုဂ္ဂိုလ်တ attva တို့ယူထားတယ်အမြင်တွေပေါ့နော်ချုပ်ငိမ့်သွားတာဩဒါကြီးကနေရောဓာတွေပါလားအဲ့လိုတွေတိတိကိုလည်းဟုတ်လားအဲ့တော့အဲ့ဒီအတီလေးတွေကိုပဲကိုယ်နဲ့ပတ်သက်တဲ့ဟုတ်လားသူတို့မျှဝေပေးတာပဲမျှဝေပေးတယ်လည်းသူကအကြောင်းတရားနဲ့ယေရှုပြုလိုက်တာအကြောင်းတရားနဲ့ယေရှုပြုလို့ဟိုထဲမှာဘုဘက်ကလည်းဟုတ်လားကိုယ်နှလုံးသွင်းတဲ့ဘဝမှာမူတည်ပြီးတော့အဋ္ဌဉာဏ်လေးတွေဖြစ်ပေါ်တာလည်းအကျိုးတရားတွေဖြစ်တာအဲ့တော့အကြောင်းအကျိုးပဲပုဂ္ဂိုလ်သတ္တဝါဆိုတော့မရှိတော့ဘူးအဲ့လိုပဲနော်ဟုတ်လားဒါကဒီတလောတွေလည်းကျွန်တော်လေးပြောပြပါဟုတ်လားဟုတ်ဟုတ်လားကဲလောရောင်ပြောတာဒါသဘောပေါက်အောင်ပြောတာပါလည်းသိမယ်ဥမာသူဆိုရင်နိုင်ငံအင်္ဂလန်တို့ဘာလို့လဲဒီလိုလာပြီးတော့ဟိုသင်နေဆိုတာကကိုယ်ကြောင့်မှမဟုတ်ဘူးလေဓမ္မကြောင့်မှလာတာပဲကိုယ်ကဓမ္မမရှိမနဲ့ကိုယ်ရှိနေဘူးမှမလာအဲ့ဒါမှပို့သဘောပေါက်အဲ့တော့ဓမ္မနဲ့ဆက်ဆံတာပုဂ္ဂိုလ်တ attva ရှိနေလို့ဓမ္မမရှိရင်ဘူးမှမလာဟောတက်မှာဒီဓမ္မပဲသူဒီဓမ္မလည်းအကြောင်းအကျိုးပဲပုဂ္ဂိုလ်တ attva အကြီးကပို့ပြောဉာဏ်နဲ့ကိုကင်းသွားတယ်ဟုတ်လားအဲ့လိုကြီးမြင်လာတယ်ပို့ပြီးတော့အဲ့တော့ဩဒါရီကလည်းနှလုံးသွင်းနေတဲ့သူကသူဉာဏ်ထဲမှာယင်တော့မဖြစ်ဘူးတဲ့ကင်းရှမ်းတယ်
အဲ့ဒီမှာဓမ္မစကြာရေးကြမှာအရင်တော့မရှိဘူးလေဟာကြညံထဲမှာထင်ရှားလာတာတော့ဟောစဒါမြတ်စွာဘုရားဒါလေးခေါ်ခဲ့တာပဲဆိုတော့သိခွင့်ရတာပေါ့နော်ဟုတ်ပါဘူးဒါလေးကဒီအကြောင်းအကျိုးလေးတွေပတ်သက်ပြီးတော့ဖြတ်တန်းခဲ့တဲ့တစ်လျှောက်လုံးမှာဒါလေးပဲတင်ပေးခဲ့တာပေါ့ဒါရွေးတင်ပေးတယ်ဆိုတာတမှုရည်နယ်နေတော့ပြောတာအကြောင်းတရားနေဘက်ကကျေးဇူးပြုပြီးတာပဲရှိတာပဲဘုဘက်ကလည်းဟလာနှလုံးသွင်းတဲ့အကျိုးတရားတွေသူ့ညံထဲမှာဖြစ်ပေါ်လာတာတော့ဓမ္မအကြောင်းအကျိုးပဲရှိတယ်ဆိုတာလေးပြအခုတစ်ဖြည်းဖြည်းပို့ပြီးတော့ဘုဘကပုံပုံလေးတစ်ပြို့သဘောပေါက်တာဟာတို့ဟလာပုံပုံတတ်တော်ရည်တစ်ဖြည်းဖြည်းကျင်းလာတယ်ငါတက်တယ်ဆိုတာမဟုတ်ဘူးဟိုတစ်ခါဉာဏ်လေးတွေဖြစ်ဖြစ်လာတာပဲဆိုတာဟလာဒီဓမ္မလေးတွေပေါ်ပေါ်လာတာပဲဆိုတာသိခွင့်နေရလားဟာအဲ့တော့ဒီအခုလုပ်တယ်ဆိုတာလေဘာပဲပြောစေတနာပဲဟလာဒီစေတနာတွေပဲတွေ့ရတာပဲလीဟလာပုံပုံအနေနဲ့ဒါဒါမကင်းလာလို့ဒါဒီပုံပုံလည်းမရှိလို့မရသမုဒိနေနေရှိရအဲ့မှာတကယ်လုံလုံနေတော့ဘာတွေပဲလို့စေနာတွေပဲအခုပြောတယ်ဆိုတော့လေဒီကစေနာပါမဒီကပါဇက်ကပြောလို့ရတယ်စေနာမတိုက်တွန်းတာပြောလို့ရတယ်အားလုံးကကိုယ့်ရဲ့ကာယကံဝေစီကံမနောကံမှုတွေနောက်ပိုင်းကျလည်းမြင်လာတယ်ဟုတ်ကဲ့ကိုဉဏ်ထဲမှာထင်ရှားတယ်အော်ဒါကစေနာတွေပဲလို့မြင်လိုက်တယ်နော်ပုပ်ပုတ်တက်တော့ယူတယ်အချင်းငိမ့်သွားတယ်ဉဏ်ထဲမှာနောက်တစ်ဆင့်ပွင့်ပွင့်သွားလိမ့်မယ်ဒီလိုမြင်လိုက်တယ်အဲ့ဒီပုံမှာပုပ်ပုတ်တက်တော့လို့ငါမယူပါလားဆိုတဲ့ဟာကြီးမြင်သွားလိမ့်မယ်အဲ့ဒါကနေရောကသစ္စာပေါ်အဖုံးကိုကိုဉဏ်ထဲမှာပွင့်သွားတာအများဖြင့်အဲ့လိုအတင်ကြားနေတယ်အဲ့တော့အဓိကသင်တာကတော့အခုတ်ကူဆရာတော်ဆရာကြီးတင်ပါတယ်ဒါကဆရာတော်ကြီးကတော့ဉာဏ်ပြင်ဒါပေမဲ့လူတွေတဲ့ကိုဆရာတော်ကြီးခေါ်တဲ့အခါလူတွေက live မမီပြန်ဘူးဖြစ်ဟုတ်လားဘာလို့လဲပုံပေါ်တိုင်းကိုဆရာတော်ကြီးတရားကြီးစတာတော့တိရောတိတယ်ဉာဏ်အဲ့လောက်မပွင့်ဘူးဉာဏ်ဆရာတော်ကြီးကိုပုံပေါ်တက်တော့မရှိတော့အစ်ဒါလိုရင်းဖြစ်တော့ညောရသစ္စာဟောမှန်းတော့မတိသေးဘူးအဲ့ဒီမှာပုံပေါ်တက်တော့မရှိရတော့ဒါကယုံနာပရမတ်လေဘောက်ကိုကိုယ်လည်းအဲ့လိုခင်ခဲ့တာဒါပေမဲ့မဟုတ်ဘူးဆရာတော်ကြီးတော့မြင်နောက်ကိုအဖြစ်ရင်းနဲ့ကိုယ်ကတည်းကနှလုံးသွင်းတဲ့ဉာဏ်ကဟောဒါနိရောဓသစ္စာကိုခေါ်နေပါလားဆိုအဲ့လိုသိခွင့်နေရလာတာအခုတော့ဘာပဲပြောပြောဒီအသိဉာဏ်တွေကဘုလို့ဒီဓမ္မမိတ်ဆွေတော့တကယ်တည်းဓမ္မမိတ်ဆွေတွေကတော်တော်လေးတော့ရောက်ပါကိုညာဒီကျေးဇူးပြုတဲ့အနေနဲ့နော်ဟုတ်ပါပြီအဲ့တော့အဓိကကဘာပဲကြောက်တာလဲစေနာပဲကြောက်ကြတာလားဒီဘက်ကပြောခြင်းနဲ့အကြောင်းတရားတွေမျှဝေခြင်းနဲ့ဆိုရင်စေနာပဲဟုတ်ပါဘုဘက်ကဒီဟာကိုအကြောင်းပြုပြီးတော့ဒီဟာလေးတွေကိုကိုယ်ထဲမှာပေါ်တဲ့အခါကျရင်ဉာဏ်လေးတွေပဲဖြစ်တာလေဒီဉာဏ်လေးတွေကြောင့်လည်းအခုဟာဒီစေနာနဲ့ပြန်ပြီးတော့ကျေးဇူးပြန်ပြုလာเนาะဒါတွေပဲရှိတာဟုတ်ပါပြီအဲ့တော့အရင်တော့တော့ဒါကဒီစေနာနဲ့ပတ်သက်ပြီးတော့ဗာလေးပြောဦးလေဆိုတာဒီစေနာလည်းအတ္တမဟုတ်ဘူးတော့ဒီစေနာပေါ်မှာပရမတ်တော်ရောက်သွားပြီဟုတ်လားတို့ဒီဒါမေးပွိုင်းမှာတင်းနဲ့သုံးလေးတွေမရှိဘူးအစင်းတော်ဖြစ်သွားပြီဒါတဘာဝပရမတ်တော်ရောက်တော့ပရမတ်ရောက်လို့မရသေးသစ္စာနဲ့ဝင်ရအောင်ပါခုလည်းဒီပဲတို့ကစေနာတော့တိသွားပြီပုဂ္ဂိုလ်တ attva တော့ကြော်သွားပြီဒါပေမဲ့ဒီစေနာကပရမတ်ပုံမှာတို့ကအနှစ်သားအခိုင်မာလေးတော့တော်တော်ယူတတ်ဒီစေနာလေးပေါ့ဒီစေနာလေးကလည်းဒီဟာမတိုင်ခင်တော့ဒီစေနာကဘူးပြီးတော့လို့ရှင်လဲအောက်ဆင်လိုက်တာနဲ့ဒီစေနာချုပ်ပြောက်သွားပါချုပ်ပြောက်သွားပြီနဲ့ကိုယ့်ရဲ့စိတ်တဏ္ဍန်ထဲမှာစိတ်အစဉ်ထဲမှာတို့ကတတ္တိနေနဲ့ကိန်းသွားတာဒီတော့တတိယနေ့ကိန်းတော်ရဲ့ဆရာရဲ့ဘယ်တော့ကြမှာအကျိုးပြုမှာလဲဒီတရားတွေကြီးအာထုတ်တဲ့အခါကျတော့ဒီစေနာအကြောင်းတရားတွေပြည့်စုံတဲ့ခါကျတော့နောက်ထပ်အကျိုးတရားတွေကိုဒီကောင်ဖြစ်ပေါ်ကို तू ကသူ့တတိယကျိုးကျေးဇူးပြုမှာဟုတ်လားကျေးဇူးပြုတယ်ဆိုတာအဲ့ပဋ္ဌာန်းနေဟုတ်လားဖြစ်စေရောဟေထုဖြစ်စေရောဟုတ်လားအခုအရင်တော့ကလည်းဒီခုကြမှာပိုးသဘောပေါက်တာဒါဟေထုဖြစ်စေရောလို့ပါဒီနောက်ဒါဘယ်လိုမှဆိုပါနော်အခုတို့ဒီဖွဲ့တွေတရားလေးတွေသိလာတဲ့ခါကျတော့သူများတွေလည်းကိုကအားလုံးကကိုတည်တဲ့လောက်လေးတွေကျေးဇူးပြုကြရတာပါလေအဲ့ဒါကိုတို့အရင်ကဟိတုပစ္စည်းရောမသိဘူးကိုကဘာနဲ့တော့ဒီအာမောဟိတ်နဲ့ဟဲ့လားအကြောင်းတရားနဲ့ကိုကသူများကိုကျေးဇူးပြုပြီးပြောပြနေတာဒါပေမဲ့မြင်တဲ့ကောင်ကဥပဒဏ်လေးကြီးရအောင်ပင်တိထားတော့ဥပဒဏ်လေးကျတယ်ဆိုတော့ဒါဘာလဲတော့သူများအရင်ကဥပဒဏ်ကျက်လို့ကံမန်းမသိဘူးသူကမောဟဖြစ်အခုဥပဒဏ်ကျရင်ကံမန်းသိအောင်ကိုကပြောပြလိုက်တယ်ဆိုသူအာမောဟဖြစ်အောင်အာမောဟဟိတ်နဲ့ကျေးဇူးပြုလိုက်တာအဲ့ဒါဟေတုပစ္စယောမတို့မသိခဲ့ကြ။သူများတို့ဒီတရားတွေပြောပြတာလေ။အဲ့ဟေတုပစ္စယောဗျာ။ပဋ္ဌာန်းကဘယ်လောက်အသိရခဲ့တယ်။သူကဉာဏ်နဲ့ရင်းမှာပဋ္ဌာန်းကိုဖောက်နိုင်တယ်။ဟုတ်လား။အဲ့လိုသိဘူးကတော်တော်လေးခက်တယ်။ဟိုအာလမရပစ္စယောကတော့တို့အများကြီးသင်တော်သိပါတယ်။အာယုန်နဲ့ကျေးဇူးပြုတယ်။အစင်းနဲ့ယူပါယုန်နဲ့ကျေးဇူးပြုတယ်။ဟိုတတ္တယုန်နဲ့ကျေးဇူးပြုတယ်။အာလမရပစ္စယောပဲ။ဒါအာယုန်နဲ့ကျေးဇူးပြုတယ်အများကြီးသင်ပေးတယ်။ဟုတ်လား။ဟုတ်ဒါကဒီစေနာပြုပြီးကြောကြရတယ်ဗျာ။ဒါကာမပစ္စယော။ဟုတ်လား။စေနာနဲ့ကျေးဇူးပြုကံမြောက်ဟုတ်လားဒါလေးနောက်ပိုင်းကျမြင်တော့ပါလိမ့်အဲ့တော့တို့အခုအားလုံးကိုသိရတဲ့တရားလေးကိုသူများကိုပြောပြရတယ်ဆိုတာဘာလို့လဲ
အာမောဟိတ်တယ်သူများကိုကျေးဇူးပြုတာပတ်တားရဟိတုပြစီရောနင်းလားပထမပထမမှာရောက်တယ်တို့ခုတတိရေးကြီးကအရင်တော့အဲ့လိုသူများကိုတရားပြောတာဟိတုပြစီရောမှမသိနိုင်ဘူးညာနင်းလားသူနင်းလားသူများကိုလေမောဟဖြစ်နေရတယ်အာမောဟဖြစ်အောင်လေကိုကကျေးဇူးပြုပေးတာအဲ့ဒါဟိတုပြစီရောဟိတုပြစီရောကိုကအကြောင်းတရားဖြစ်တယ်ဆိုတော့ပုဂ္ဂိုလ်တ ত্ত্ব ကကိုကိုမယူတော့ဘူးနင်းလားအဲ့ဒီပုဂ္ဂိုလ်တ ত্ত্ব အယူတွေချုပ်နေမှာအဲ့မပြောတာนักเจ้าวิปัตตนาญาณจั่นเจ๋งกันที่เราที่ไข่จีหมดตัวญาณญาณขึ้นล่ะเนาะญาณนี่จะจมลูกคนเอาเจอเลยไอ้แล้วสีสีนานี่ชุบเปี่ยวตาเนี่ยกูแท้มาตัตตินี่เนี่ยปาซ้อมเลยทีตัตตินี่เนี่ยมาชุบเลยตีจักไปแค่จะกูอ่ะอายตีลูกแล้วก็ตัวเนี้ยก็เปียวๆเนี่ยจังว่ากูญาณเนี่ยปู่ป่วนล่ะเนี่ยไอ้น่ะดิดีโลနှလုံးသွင်းเนี่ยน่ะดีสีนานี่ไอ้จังว่าตัตติอ่ะปะกูสีญินไล่เนี่ยญาณเนี่ยป่วนป่วนตัวအဲ့ဒါဒီအခုလိုစေနာတွေရှိတော့ကကိုကဒီစေနာတွေကနိဗ္ဗာန်ကိုအထောက်ပံ့ပြုရပါလို့ဤလိုစူတောစူတောမှာတော့အဲ့ဒီတတိတရားလေးအဲ့လိုအခြေအနေကြသူကဘုရားတွေကအထောက်ပြီးလို့သူကတံပတ္တိတရားလေးယူပါဆိုရှိအခြေအနေလက်ပြီးတော့ဒီတတိတရားသူကစွန့်ပြပါလေဉာဏ်နေပွင့်လာတယ်အဲ့ဒီဟာများတော့အထောက်ပံ့ပြီးတော့နောက်ဆုံးမှာတော့ဝိညာဉ်ပုံဉာဏ်လေးသူကကျေသူပြုတ်ပါဟုတ်လားအဲ့လိုနဲ့ကျေသူပြုတ်မှာပြုတ်လိုက်တဲ့စေနာလေးပြီးရင်တော့ချုပ်ပြောက်သွားမယ်ဒါပေမဲ့စိတ်စင်မှာတတိနေနဲ့ပန်သွားမယ်ပန်သွားပြီးတော့အကြောင်းတရားတွေပြည့်စုံတဲ့အခါမှာသူကမဲညာဖူညာနဲ့နိဗ္ဗာန်ကိုမျက်ပေါက်ပြုပါအထောက်အကူတွေပေးမှာအဲ့ဒီကြမ်းမှာပေးမှာဒါမှမဟုတ်ဣဒံမေပုံညာနိဗ္ဗာန်နဲ့သာပစ္စယဟောတုဤပြုလိုက်တဲ့ကောင်းမှုပြုလို့ပါနိဗ္ဗာန်ကိုအထောက်ပံ့ပြုပါကြတော့ဒီစေနာလေးပေါ်သူကရေကြေလေးတက်ပြလိုက်တာတချို့အဲ့လိုမတောင်းတဲ့အခါကျတော့သူကဘောဂတံပါတိဘောဂတံပါတိဥစ္စာပစ္စည်းပြည့်စုံဖို့ဘောဂတွေကောင်းသားဖို့ဆိုတော့အဲ့ဒီစေနာကသူအဲ့ဘက်တော့အကျိုးပေးမှာပြန်မှာပဲသူကစေနာတကူရတော့ဒါပေမဲ့သူကနိဗ္ဗာန်မပါဘူးဖြစ်တယ်ဟုတ်လားနိဗ္ဗာန်မှာဟိုရတဲ့အမိချမ်းတာတွေနိဗ္ဗာန်မှာအမိခင်းတဲ့ချမ်းတာပါဟုတ်ပါပြီအဲ့တော့ဒီဟာလေးကိုတီးလိုက်တဲ့အတွက်ဒီစေနာလေးကလည်းသူ့သဘောသူစောင်းပြီးတော့အကျိုးပေးမှာအဲ့လိုလေးတွေအရင်တော့အနတ္တသဘောဒါကအနတ္တသဘောအကြောင်းအကျိုးတွေနော်အဲ့လိုအနတ္တဉာဏ်နေရရင်ဒီရက်တည်းအကုန်မြင်သွားတာဒီဖြစ်စဉ်တွေဟုတ်လားအဲ့ဒါမှပုဂ္ဂိုလ်တ ত্ত্ব ကကိုမပါတော့ဓမ္မဖြစ်စဉ်အကြောင်းအကျိုးတွေမြင်သွားပါတယ်ဟုတ်လားအဲ့ဒါမြင်ပြီဆိုတာမိဗံမဟုတ်ဘူးရောက်ပါဟုတ်လားအဲ့အဲ့ဒါကြီးမြင်သွားပြီဆိုရင်မဲ့ပင်၅ပါးကြီးကိုယ်ထဲရောက်ပြီမဲ့ပင်၈ပါးပြည့်အောင်လာတော့ကိုယ်ကဒီအရုပ်ဆက်လက်ပွားများအားထုတ်ကြပါမယ်ဟုတ်လားဒီနေ့တော့ဒီအနတ္တအကြောင်းလေးတွေဟုတ်လားဒီဘက်ကစုပေးပြီနဲ့ဘာမှပြီးလို့မရဘူးဒါလေးတွေဟုတ်လားကို့စေနာကသာသူ့တဘောသူဆောင်ပြီးအကျိုးပေးမှာဟုတ်လားဒီဘက်ကဘာမှဘာဖြစ်ပါလိမ့်ညာဖြစ်ပါလို့ပြောလို့မရဘူးဆိုပြီးအများကြီးတော့လည်းပြောခဲ့ပါတယ်အဲ့မဲ့နောက်ပိုင်းမှာတော့ဒါလေးတွေစုပေးတာလေရိုးရအစင်လာလေးတစ်ခုပဲကောင်းမြတ်တဲ့အစင်လာတစ်ခုပဲဒါလေးကအခက်လာဒီလိုပွဲလန်းသမင်းအခမ်းအနားနေလို့ဒါကောင်းမြတ်တဲ့အစင်လာလေးထိမ့်သိမ့်ရမယ်ဆိုတဲ့အခါတော့ဟုတ်လားအဲ့တော့သူစုပေးရင်းနဲ့ဟုတ်လားဒီကလေးဝင်ပြီးကိုချုပ်တာနော်စုဆွဲလည်းမဟုတ်ပါဘူးဒီအခုပြုတ်လိုက်ရတဲ့အခုကတော့လိုက်ရတဲ့ဟာတွေကဘာလို့စေနာစေနာဒီစေနာတွေကနေပြီးတော့ဟုတ်လားစေနာတွေကနေပြီးတော့ဒါဒီဝိပဿနာဉာဏ်ဝိပဿနာအားထုတ်တဲ့အခါနှလုံးသွင်းတဲ့အခါမှာဒီစေနာတွေကနေပေါ့အထောက်အပံ့ကောင်းနေဝိပဿနာဉာဏ်လေးအားကောင်းအောင်အထောက်အပံ့ပြုပါလိမ့်မယ်အဲဒီဝိပဿနာဉာဏ်တွေကနေပေါ့ပွားများအားထုတ်ရင်လည်းတစ်ချိန်မှာမဉဏ်ဖူဉဏ်နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုပါလိမ့်မယ်အဲတော့မဉဏ်ဖူဉဏ်နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုပြီးဆိုလိုက်တာနဲ့ဒီဘဝမှာဟုတ်လားနောက်ဆုံးအထက်တမဲ့အရက်တစ်ခုနဲ့နိဗ္ဗာန်ကိုပြုသွားလို့ရှိတယ်တို့မဟုတ်လေဒီဘဝမှာမပြုတ်နိုင်သေးပဲနဲ့လေနောက်ဘဝဒီဘဝမှာသောတာပန်တရားဖြစ်မဲ့နောက်ဘဝတွေကြာမှအရတ္တမအရတ္တဘုရားတော့တစ်ချိန်မှတော့ရမှာပဲရလို့ရှိရင်အဲ့အရတ္တမအရတ္တဘုရားနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုလိုက်လို့ရှိရင်အနုပါတိဒေတာနိဗ္ဗာန်ကိုနောက်ဆုံးဘဝမှာမျက်မှောက်ပြုလိုက်အနုပါတိဒေတာနိဗ္ဗာန်ကိုမျက်မှောက်ပြုရတဲ့အကျိုးကျေးဇူးကြောင့်ကိလေသာဝဝိပါကကာမဝဝိပါကဝိကျေးဇူးရောဝိတုကခတ်သိမ်းတန်တရာမိတော့မိတန်ကြီးအပိတန်ငိမ့်နိုင်ကြတဲ့ပုဂ္ဂိုလ်များဖြစ်ကြပါစေကုန်သတည်းသာဓုသာဓုဆရာဒေါက်တာဦးရွှေထွန်းခင်ဗျာဆရာကိုယ်တိုင်ဆက်စုရေးသားထားတော့မြတ်ဆရာကဗျာကိုဖတ်ကြားပူဇော်ပေးပါရန်ရိုသေစွာမေတ္တာရက်ခံအပ်ပါရဲ့အဲ့ဒါကျွန်တော်ဆရာကိုပြောတယ်ကောဒီဆရာကောင်းဆရာမှန်ဆရာမြတ်ပါ
ခုတိချရိုက်တိချလိုပတိချဆိုရှိပါတယ်ခုတိချဆိုတာဆရာကောင်းကျွန်တော်သုံးပါးကိုကိုယ်ွယ်စိက္ခတ်စေတဲ့သူကိုတိချလို့ခေါ်ပါတယ်ပတိချဆရာမန်းတော့သူကပရမတ္တတရားတွေကိုသိစေတဲ့သူနော်ကျွန်တော်တို့ဆရာမြတ်ကတော့လိုပတိချသစ္စာ၄ပါးကိုသိစေတဲ့သူဖြစ်ပါတယ်ကျွန်တော်တို့ဆရာလည်းကျွန်တော်တို့သစ္စာတရားတွေသိစေတဲ့သူမလို့ကျွန်တော်ကဒီမြတ်ဆရာကလေးအနေနဲ့ဆရာကိုပြုစုမှာဖြစ်ပါတယ်မြတ်ဆ
ตนามิตรลุณัตตยาจีมาสาภิสัตติเยติงาเปติเอนิบันตุยောက်เสโกปริสัตโตปะมยมนะโกตุมะอสุเลนิมุอาอุปาทามะอสาทาฤอาลุณาเลติญญ์ลั่วอ๋อปงสงาปะญาตะเปญญาตะภาวะมะติตะโบสีตุติเรนติระณปริญญามนติการะปวามะจายิน ปานะปริญญาตุตะนันโพยะสัญจาปยัตตะอนาถกายวนเจตุရှင်อัตตอนัตตะจ้องจูปะเนี่ยทุกขะทิศาขันธ์5บ้าปัญจาติกามโนรวาระเนี่ยตมะอยู่แลสวยเมติยันดายะกระนสวยญัมมะสวยยันสัมมันทัตตะมะปะติญปะปรมัตเมสัญญะสินเนี่ยเขมิตนะตมุติยะขอฤทธิ์ทิศาเนี่ยโยกเสโพยะ ပွားပါမက်ကလမ်းညွန်ပြသည်တရင်ငါးမှသည်ဝိကံပနသမုတ်စေတယောက်ျမှာမျက်နှိပ်ပန်တို့ဤတန်ကားနှင့်တွင်တင်ဆုံးမဆရာသခင်ယေရှုရှင်အစဉ်ငါးပါးဟောဖို့ကြားလျက်ဤကားတမှုဒီနယ်ပရမတ်နယ်နှင့်တစ္ဆာနယ်ဟုနယ်သုံးနယ်အားပိုင်းခြားသည့်ကားဒေသနာဆံအခြေခံလျက်ခန္ဓာဉာဏ်ရောက်သဘောပေါက်အောင်ထပ်အောင်မခွဲ အမြဲတင်ရှာမြတ်စရာရှာသခင်ကျေးဇူးရှင်ဤကိုယ်အနန္တညွန့်ဖို့ပြညာစန္ဒတရာစေတနာဟုပညာပြည့်မှန်ပရမတ်ယူနှလုံးမူမှအနတ္တလက္ခဏာဝိပဿနာမှုခြင်းမြှုပ်ကတစ္ဆာနယ်ဝင်သခင်ဆရာကျင့်တတ်ပါလေမြင်ရကြားရနာရစားရထိရတွေးရခြေခါမရွေးချုပ်ပွားရေးအတွက် ကျေးဇူးကြီးစွာသာသနာအတွက်ဆောင်ရွက်တယ်ကိုကြိုးမကြည့်တတိတရာလက်ကင်သာရင်သင်ပေးခါကမျက်စရာအပမဒေနသမ္မာဒေထဘုဒ္ဓဖရာဟောဖို့ကြားရာဒေသနာရှိတရားတိကြဓမ္မမိတ်ဆွေတို့တွေသည်တူတူဝေမနေကြနဲ့ဗုဒ္ဓကျေးဇူးဆရာကျေးဇူးစက်ဖူးရအောင်တတိဆောင်လျက်နောက်မှရခုချိန်တိုင်းရှုကြ တိတံစဉ်အမြဲရှင်ကြဘဝအနွမ်းဆိုပျောက်စေဖို့ဓမ္မလမ်းကိုလျှောက်ချစို့အရှိအမတ္တစကန်းကိုရောက်စေဖို့မြစီမလမ်းကိုလျှောက်ချစို့ဒါလို့သာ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